Hello Minglaba. So today this video is about how to use the Redmi Pad. This is a very popular camera. I have shared the experience with you. The first thing is that this video is about the tablet specification. I have shared with you. The camera is about how to use it. The first thing is that the review video is about how to use it. Let's get started. Let's start the video. ပထမဆုံးအနေနဲ့ဒီတက်ဘလက်လေးကိုကျွန်တော်ဘာလို့ဝယ်ပြီးသွားလဲဆိုတာလေးနဲ့စလိုက်မယ်။အချောင်းကတော့ဒါကျွန်တော်သုံးနေကြတဲ့လက်တော့လေးကဒါဒစ်စပလေးပြတ်သွားတယ်ပေါ့နော်။ဒါပြန်ပြင်မယ်ဆိုရင်လည်းဒီလက်တော့ကဒါသုံးသိန်းခွဲ၄သိန်းလောက်ကြာမယ်ဆိုတော့ကျွန်တော်ပြင်ဆင်စိတ်တော့တိတ်မရှိတော့ဘူး။ဒါကြောင့်စဉ်းစားမိလိုက်တာကဒါလက်တော့နေရာမှာဒီတက်ဘလက်လုံးကိုအစားထိုးကြည့်မယ်ဆ
local ma jan ni di le thing wen ni nga tablet de ko chano list de lou chi de a chi ma twat twi da ga di Redmi Pad ko shin mi lo yai nan ne kaung ga di zei kwat the ma di nga thing win chin ma bo no tai pi lo ma twi la Lenovo ye shaung chin pat de ko lo twat twi bi me lo di twin ne reseller ne da ye a pu pc de accessory bai ni ma khong ga ya ma so lo bya na lwe ga lai de di lo Redmi Pad ko be we bo twat te tha lai ya da bo so lo we bo twat te tha bi bi so lo di tablet ko be chat de chang we ya ma le bo no a da lo le sin sa de so lo adika a pin na chat chi ye တခြားကကြတော့ဒါရှေ့မှာကျွန်တော်ပြောခဲ့တယ်ကျွန်တော်ရေပြတ်သွားတဲ့ဒီ laptop လေးနေရာမှာအစားထုတ်ဖို့နောက်ထပ်တစ်ချက်ကကြတော့ကျွန်တော်ကဒီ media con samsung device တခုလိုချင်နေတာကြောင့်ပေါ့နော်ဆိုတော့ဒီနှစ်ချက်ပဲအဲအားကြောင့်မလို့ရှေ့ရှေ့ဝေးဝေးတိတ်ပြီးစဉ်းစားမနေတော့ပဲနဲ့ဒီနှစ်ချက်ကိုစဉ်းစားပြီးတော့တော့ပြည့်ဝလိုက်တယ် RAM 6GB version ဝယ်ရှင်တော့ဒါ china version နဲ့လာတယ်ပေါ့နော်အဲ global version ပြောင်းမှုအတွက်ကိုဂျားထဲမှာတစ်ပတ်လောက်ဆောင်းပါတယ်အဲ့ဒီဘက်မှာတော်တော်လေးကိုကျွန်တော်တိုင်ပတ်ခဲ့တာအာပြောရရင်ဘာလို့လဲဆိုရင်ဒီသူ့ရဲ့ဒီ China version ဒီ MIUI ကတော်တော်လေးကိုမျက်စိရှုပ်တယ်အဘလော့ဝဲတွေလည်းအများကြီးပဲပြီးတော့ဘယ်နေရာကြည့်လိုက်ဒီတရုတ်စာတွေအပြည့်ပဲပေါ့နော်ပို့ဆိုတာကြတော့ဒီ Google Play Store လည်းမရတော့ application တွေ down ကျင်ကြော်ခွာပြီးမှ down ရတယ်ပေါ့နော်အဆင်ပြေလားဆိုတော့လေလုံးလုံးအဆင်ပြေမနေဘူးဆိုတော့ပထမဆုံးတစ်ပတ်မှာတော့အာကျွန်တော်ကဒီကောင်ကို YouTube လေးကြည့်ပြီးတော့ပဲနေဖြစ်တယ်ပေါ့နော်ကျန်တာတိတ်ပြီးတော့မသုံးဖြစ်ဘူးအဲဒါမှမဟုတ်ဒီတစ်ပတ်ပြည့်လို့ဒီ China ကနေ Global ပြောင်းတဲ့အချိန်မှာတော့ဒီကောင်ကိုကျွန်တော်တော်တော်လေးချစ်မိသွားပြီအရင်ဆုံးသဘောကျမိတာကဒီသူ့ရဲ့ display ပဲ။ဆယ်လဲမှမျက်နှာပင်ဆိုတာကဒါဖုန်းနေနဲ့ရှင်ကြည့်လိုက်မယ်ဆိုရင်ဒါကြီးရဲ့လို့ထင်အောင်ထင်ရနိုင်တယ်ပေါ့နော်။ဒါပေမဲ့ဒီ tablet လုံးတော့ကတော့လုံးဝ fit ဖြစ်တယ်။ color တွေလည်းမိုက်တယ်။ရုပ်ရှင်တွေကြီး gain တွေဆော့အဲ့ဒါတွေတော့ကလုံးဝလုံးတော့ပဲ။ zoom angle လည်းကောင်းတယ်ဆိုတော့ကျွန်တော်ကတော့ဒီကောင်ရဲ့ display ကိုအရင်ဆုံးသဘောကျမိသွားတယ်။နောက်ထပ်တစ်ချက်ဒီ display နဲ့အတူတူသဘောကျမိတာကသူ့ရဲ့ဒီ speaker တွေပါ။stereo speaker လေးလုံးကိုမှဒါ Dolby Atmos system တွေနဲ့ support ပေးသေးတယ်။ပြောရရင်ဒီ Dolby Atmos ကမူးဖွင့်နိုင်ပေါ့နော်။တော်တော်လေးကိုမိုက်တယ်။ bass တွေပို့ပြီးပါတယ်။ပို့ပြီးတော့ clear ဖြစ်တယ်။အတန်ကအရင်ကျေသွားတာမျိုးမဟုတ်ဘဲနဲ့ဒီရှိတဲ့ dB လောက်ကိုထိမ့်မိထားတဲ့သဘောမျိုးပေါ့နော်။တော်တော်လေးမိုက်တယ်။ဆိုတော့ Dolby Atmos မှုကိုပိတ်ထားလိုက်မယ်ဆိုရင်တော့ဒီအခုရှေ့မှာပြောခဲ့တာတွေအလုံးပဲကြောင်းမြန်မယ်။ဒီတော့ဒီ tablet ကဒါ display နဲ့ speaker မှာနေဒါကျွန်တော်မှန်းထားတဲ့ဒီ media consumption အတွက်ကဂုဏ်ထွက်သွားပြီ။နောက်ထပ်တစ်ချက်ဖြစ်တဲ့ဒီ laptop အစားထိုးကောင်ဘလို့နေလဲ။ဒီနေရာမှာပြောစရာလေးတော့ရှိလာပြီ။ဘာလို့လဲဆိုရင်ဒီကောင်ကိုအချိန်တစ်ခုကြာသုံးပြီးသွားတဲ့နောက်မှာနားလည်လိုက်ရတာပေါ့နော်။ဒါကြောင့်ဗာလဲဆိုတော့ဒီ laptop တွေကိုအစားထိုးဖို့အတွက်ဒီ Android tablet တွေကလုံးဝကြီး ready မဖြစ်သေးဘူးပေါ့နော်။ပြောချင်တာကဒီ laptop နဲ့မှလုံးဝပြီးမဲ့ကိစ္စလေးတွေရှိနေသေးတယ်။ဥပမာအနေနဲ့ပြောရရင်ကျွန်တော် page မှာ video တင်နေဆိုပါစို့browser လေးကိုတွားလိုက်တယ်ပြီးတော့ဒီ Meta Business Suite ကိုဝင်လိုက်တယ်ပေါ့နော်။ပြီးတော့ video ကို upload လုပ်တယ်။အဲ့နောက်မှာစပြီးတော့ထိတော့တာပဲ။ background မှာလည်းကျွန်တော်ဘာမှမ run ထားဘူး။အပေါ်အောက်လေးပို့နေတာတော့မှပဲဒါစိတ်ပျက်စရာကောင်းလောက်ထိတယ်။video upload လုပ်ပြီးသွားရင်လည်းဒါ next button ပါညာမတွေ့ဘူးပေါ့နော်အစိုးဆုံးကတော့ဒီ meta business suite ကသုံးနေတဲ့ဒီ web page ကြီးပါပြုတ်ကျသွားတာပဲ meta business suite မှာပဲ ui မဲ့အားနေချက်ရှိတာလား chrome ကြောင့်ပဲလား tablet ui ဝဲဆွဲနေလို့လားတော့မပြောတတ်ဘူးအဲ့လိုပြဿနာလေးတွေတော့ရှိတယ်နောက်ထပ်တစ်ချက်ဖြစ်တဲ့ဒီ yum 3လေးမှာတော့အဆင်ပြေတယ်ဒီ global version ဖြစ်သွားတော့ဒီ google နဲ့ပတ်သက်တဲ့ဒီ sheet တို့ dot တို့ slide တို့ဒီလိုမျိုး google ရဲ့ workspace တွေတုံးရတာအရန်ကိုအဆင်ပြေတယ်ကျွန်တော်ရဲ့အလုပ်ကလည်းဒီ google workspace တွေကိုအဓိကထားပြီးတုံးတာဆိုတော့လုံးဝကွက်တီပဲအခုလက်ရှိမှာကျွန်တော်ဒီ tablet နဲ့ဘာတွေတုံးပြနေလဲဒီတိုင်းသုံးပြနေတာကြတော့ဒီ Google Workspace application တွေကိုအစုံကိုသုံးတယ်ပြီးတော့ဒီ Bluetooth keyboard လေးချိန်ပြီးတော့ script တွေရေးတယ် script တွေဖတ်တယ် web browsing လုပ်တယ် YouTube တွေကြည့်တယ်ပြီးတော့ဒီကောင်း speaker လည်းကောင်းတယ်ဆိုတော့ဒီ podcast လေးဖွင့်ပြီးတော့လည်းနားထောင်တယ်ရန်ပန်ရန်ကာမှလည်းဒါအားရင်အားတလို့လိုမျိုး PS4 controller လေးနဲ့ချိန်ပြီးတော့ game တွေလည်းဆော့တယ်ဆိုတော့ပြောရရင်ဒီ tablet နဲ့လုပ်တာတွေကတော့အများကြီးပဲ video editor နဲ့ဒီ Facebook page တွေ manage လုပ်တာလောက်ကလွယ်ရင် channel အားလုံးကဒီပုံမှာပဲဖြုတ်တာဒီလိုမျိုးတနေ့တာအစုံသုံးတဲ့အခါမှာဒါစိတ်မပြတ်သွားစေတာကသူ့ရဲ့ battery ပဲဒီကောင်မှာဒါ 8000 mAh ပေါ့နော်ဒါ battery S တုံးကြီးပါတယ်အားလည်းဘာခံတယ်လဲမမေ့နဲ့ဒါခုနကပြောခဲ့တဲ့ wall load တွေအကုန်လုံးကိုဒါမနက်ကနေတောက်လျှောက်သုံးတာညနေလောက်မှဒါအားက30လောက်ကျန်သေးတယ်ကျတော့ဒီကောင်ရဲ့ battery life ကတော့ share ပဲဒီတော့ဒီ tablet မှာ main သဘောမကျတာဘာရှိလဲလို့မေးရင်ကျွန်တော်ကတော့နှစ်ချက်ပဲဖြစ်မယ်ပထမတစ်ချက်ကတော့ဒါသူ့ရဲ့ charging ပိုင်းပဲ
ตู้มากาดาตัวนี้ตู้บ่าหลอกที่โกสะโพหลอกได้ที่ฉาจากะออร์ดะปอกปาบิดาดาใบแม้ดิตะเกเรนอาตวินโลยาดากะดาไอ้ติ้งเว็บเป็นแมสซิมันยาเลยบ่เนาะบาถาเลยတော့ไม่ติดอยู่ดิรอดิชิดทองอเมจีโกดิไอ้ติ้งเว็บเนี่ยอาตวินยาเลยสรอกดา 2 ยีเลยจွတ်ตัวได้บ่เนาะถ้าพี่ๆเลยช่อจ๋าว่าเนาะถ้าปยกจ๋าไม่เข้าได้ไอ้เปียวมาดิ3ล้านเราต้มมีได้คําตะคู่ตรีทามีดากะดิแท็บเล็ตเบ้บัจจีอ่ะกวยว่ะเนี่ยอย่างเปียวว่าดิไอแพดดิกวยตะหลุอยู่เว้ยอ่าชื่อใบมาส่วนเองดาจนเราก้าวตัดพี่แล้วไม่กล้าอยู่บ่เนาะดาอะคู่มาดาดิไส้กู้ปอกโลก้าวไปเว้ยพี่ตัดท่าดาจนเราเนี่ยนินิซะๆตุ้มเลยส่วนเนาะดิกองนี้ก็เว้ยป่ะอเซมดีเด้ ดาใบแม้ดิโกอ่ะงวยนี้นอกแต่2ตั้งหลอกแทบไปแล้วไล่ไล่นี้เลยส่วนเนาะดิตู้เนี่ยอโกจี้ဖြစ်တယ်အဲသူတို့လည်းစားစားရပူကောင်းတဲ့ဒီမီပက် 5 ကိုရွေးပါလို့ပဲအကြံပေးခြင်းတယ်အခုလက်တာမားကတ်ထဲမှာဒီမီပက် 5 ဒီကပြန်သွင်းနေကြတာပြီးတော့ဒီဈေးကလည်း